လုံးမင်္ဂလာပါ Northern City ကနေကြိုဆိုပါရစေဒီ tutorial လေးကိုမကြည့်ခင်မှာကျွန်တော်တို့ရဲ့ Northern City channel ကို like and subscribe လုပ်တောင်းဆိုချင်ပါတယ်ဒီနေ့ပြောပြမယ့်အကြောင်းအရာကတော့ Photoshop တပုံလေးကိုဘယ်လိုဖြန့်ညက် set လုပ်မလဲဆိုတဲ့ tutorial လေးကိုပြပြီးတော့မှာဖြစ်ပါတယ်ကဲလို့မိတ်ဆွေတို့အနေနဲ့သိချင်တဲ့အားလေးတွေရှိရင် comments ထဲမှာရေးခဲ့နိုင်ပါတယ်ကျွန်တော်အားတဲ့အခါမှာပြန်ပြီးတော့ဗီဒီယိုလေးလုပ်ပြီးတော့ပြန်ဖြည့်ပေးပါ Photoshop ကိုအဓိကအသုံးပြုတဲ့နေရာကတော့တပ်ပုံလုပ်ငန်းတွေပြီးတော့စာရွက်စာတမ်းဖြန့်ညက် set လုပ်တာတွေရုပ်ရှင်လုပ်ငန်းတွေပေါ့နော်တခြားဒီပုံနဲ့ printing press တွေမှာတခြားတွေသုံးလို့တွေ့ရပါတယ်ဒီချီကာအပြည့်တော့ဒီ Photoshop လို့ပြောလိုက်တဲ့အခါမှာဒီဖြတ်တောက်တဲ့ tools တွေကိုနားလည်ဖို့လိုပါတယ်ဖြတ်တောက်တတ်ပြီးဆိုရင်တော့ဒီဘယ်လိုပေါ်မလဲဒီဖြတ်တောက်တတ်တယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီ filter ပေါ့ဒီ filter လေးတွေကိုဒီ effect လေးတွေသုံးတတ်ဖို့လိုပါတယ်အဲ့ဒါပြီးမှနောက်ဆုံးဆင့်အနေနဲ့ကျွန်တော်တို့ဒီ jobs လေးတွေရှိတယ် Photoshop နဲ့ပတ်သက်တဲ့ဥပမာbusiness card လုပ်တာတို့ invitation card လုပ်တာစာအုပ်ချုပ်တာတို့ဒါမှမဟုတ် cover design လုပ်တာတို့ဒီကပြီးတော့ designer တွေအသုံးပြုတာပေါ့နော်ဆိုတော့ design ပြင်တပ်ပုံလုပ်ငန်းတွေမှာဆိုရင်ဒီ retouch လုပ်တာတို့အလေးမောင်းချိန်တာတို့အခြေခံအဖြစ်ဒါဒီ Photoshop ကိုကြည့်ကြတယ်သုံးတာတွေ့ရတယ်ဒီလုပ်ငန်းတဲ့20အတွင်းထဲမှာဒီ Photoshop ကအောင်မြင်ဆုံး software application တစ်ခုအနေနဲ့ရည်တည်နေတာကိုလည်းတွေ့ရတယ်ဒါကြောင့်ဒီနေ့ရုံးလုပ်လုပ်မယ်ဒါမှမဟုတ်ကိုယ်ပိုင်လုပ်ငန်းလုပ်မယ်ကွန်ပျူတာနဲ့ပတ်သက်တဲ့စာရိုက်ဆိုရင် Photoshop ကလူတိုင်းလိုလိုဖြစ်မနေသေးတာတဲ့ software လေးတစ်ခုဖြစ်ရှိနေပါတယ် web developer လို့ software application developer လို့ mobile developer ပြီးသူမဆိုအနေနဲ့များတော့ Photoshop ကိုထိတွေ့ရမှာဖြစ်ပါတယ်ဆိုတော့နော်ဒီမှာကျွန်တော်နာမည်တော့မရေးတော့ဘူး international paper ကိုရေးထားတယ်ဒီ4လောလောဆယ်ရေးထားတယ်ကဲဆိုရင်တော့ဒီမှာကိုကြိုက်တဲ့ရွယ်စားလေးကိုရိုက်ထည့်လို့ရပါ resolution ကတော့300တော့ကောင်းဆုံးလို့ထင်ပါတယ်ကဲလို့ printer နဲ့ print လုပ်ချင်တဲ့ခါချိန်ခါတွေဆိုလို့ရှိရင်တော့ဒီမှာ100လောက်ထားလိုက်ရတယ်နော်တချို့တွေအရင်စီ print ထုတ်ဖို့ရည်ရတယ်ဒီလို90နှစ်တော့ resolution short လိုက်တာဒါပေမဲ့ကိုကဘယ်မှာသုံးမှမသိ design ထုတ်ရမှာဆို300တော့ကောင်းတော့တချို့ printing offset လုပ်တဲ့လူတွေကျတော့ဒီမှာ900တော့ဘာလို့900လဲဆိုတော့ဒီ bulletin board တို့ကြော်ညာ book တွေလုပ်တဲ့အခါမှာဒီမှာ900 600စရှိပြီ resolution ညာနေကောင်းနေ resolution ရဲ့အဓိပ္ပာယ်ကတော့dot per inch လို့ခေါ်တယ် dot per inch ရဲ့အဓိပ္ပာယ်အခုဒီမှာမြင်ရတဲ့ pixel per inch ပါနော်မြင်ဆောင် inch ဆိုတော့ resolution က dot per inch so resolution mean လေdouble quality ကောင်းနေဆိုတော့300ဆိုတာကတော့ကောင်းတဲ့အနေအထားမှာရှိပါတယ်
okay နေတယ်နော်ဆိုတော့အခုဒီမှာတတိထားမှာ beginner တွေဒီနေရာမှာချိုးတွေ grayscale ဖြစ်နေမှာဒါမျိုးတွေဖြစ်နေတယ်ဆိုတော့ black and white ဖြစ်သွားလိမ့်မယ်ဆိုတော့ဒီမှာ RGB တို့မဟုတ်ဒီ CMYK ပေါ့နော် color ခွဲခြင်းနဲ့ဒီ CMYK သုံးလို့ရတယ်ဘယ်လိုဆိုရတော့ကျွန်တော်ဒီ RGB နဲ့ပဲကျွန်တော် practice လုပ်နော် RGB ရဲ့ဒီ red green blue red green သူရဲ့ color scheme တွေရှိတယ် color snip ဆိုတော့ကျွန်တော် new တောင်းစမှဒီမှာပဲဒီမှာပဲနော်တော့ဒီထဲမှာကျွန်တော်တို့ practice လုပ်ရမှာကဒီနေ့လုပ်ရမှာဒီ selection tool ကိုနော်ဒီ selection tool တွေပေါင်းခြင်းနှုတ်ခြင်းဒါက intersection တူညီတဲ့အပိုင်းကိုယူလိုက်တာဒါကနှုတ်လိုက်တာဒီဟာကပေါင်းလိုက်တော့ add လုပ်တာဒါလေးကို practice လုပ်ကြမယ်ပြီးရင်တပုံလေးကိုဖြတ်ညက်ဆက် practice ဆက်လုပ်ကြဆိုလို့ရှိရင် Photoshop မှာအရေးကြီးဆုံးက F7 เนาะ F7 book ပေါ်မှာ F7 function key 7ကိုပြောချင်တာပါဆိုတော့ F7 နှိပ်လိုက်လို့ရှိရင်ဒီအမြင်တဲ့အတိုင်းပဲဒီlayer ပေါ့ဒီ layer ကပျောက်သွားမယ်ဒီလိုပျောက်သွားလို့ရှိရင်ကိုယ့်ဟာကိုယ် window သွားပြီးတော့ layer F7 နှိပ်လို့ရတယ်အဲဒီပေါ်လာပြီဆိုရင် new ဒီအောက်မှာ create new layer เนาะဒီအောက်နားလေးမှာရှိ create new layer ဒါမှမဟုတ်လို့ရှိရင်ဒီ layer ကိုတွားပြီးတော့ new ဒီ control shift ရဲ့ n နဲ့နေလိုက်လို့ရှိရင် layer အတစ်ကိုရရအောင်เนาะ layer အတစ်ရပြီဆိုကမှကိုမလုပ်ချင်တယ်နဲ့ကိုလောလောဆယ်ကကျွန်တော်4000လေးဆွဲလိုက်เนาะ4000ဆွဲပြီးတော့ခုဒီမှာ paint bucket 2ဆိုရှိတယ်ဒီ color အမဲအောင်လေးဖြည့်လိုက်ဆိုတော့ဒီမှာเนาะဒီsimple selection area ကို selected area ကိုဖြောက်ချင်လို့ရှိရင် select ထဲမှာ deselect ဒါမှမဟုတ် shortcut key ရော control D ဆိုအခုဒီ layer ထဲမှာကျွန်တော်တို့4000အမဲရောင်လေးနော် rectangle ဒီ layer လေးကျွန်တော်ဆွဲထားတာတွေ့ရခုလေး selection 2နဲ့ဆွဲလိုက်နောက်တစ်ခုက layer ထပ်ယူမယ်ဒီတစ်ခေါက်ကဒီအပေါင်းခြင်းဆိုတဲ့ဟာနော်ပေါင်းမယ်ဒီအပေါင်းလက္ခဏာလေးပေါ်လာပြီနော်တတိထားမှာဒီဘက်ကို layer ထပ်ယူပေးဖို့မင်းနဲ့ဟုတ်ပြီဆိုတော့ဒီ select နောက် layer တစ်ထပ်ယူပါဒီတစ်ခေါက်နော်ဒီ marquee 2ကိုယူတဲ့အခါမှာနော် rectangle marquee 2 elliptical marquee 2 single row ရဲ့ single column marquee 2ဆိုပြီး4မျိုးရှိဆိုတော့နည်းနည်းလေးကြာလေးဖိထားလိုက်နည်းနည်းလေးကြာအောင်ဖိထားလိုက်အဲဆိုဒီမှာ elliptical marquee 2ရမယ်ဆိုတော့ဒီတစ်ခါကျွန်တော်ဆွဲမှာကဒီနော် minus ဆိုတော့ကျွန်တော်ကအလိုလေးတစ်ချက်ဆွဲလိုက်မယ်ဒီ minus donut ဆွဲကြတတိထားမှာဆွဲကျွန်တော်ပြောလို့ layer တွေကိုခောက်ထားဖို့လိုပါတယ်ဆိုတော့အဲ့ဒီတော့donut ပုံလေးထပ်လာတယ်တွေ့ရမယ်နောက် layer တစ်ထိုင်မယ်နော်ဆိုတော့ဒီပေါက်က intersection select မယ်ပြီးရင်ပြန်ဖိထားမယ်အဲ့တော့တကယ်တူမယ်ဟုတ်ဒီနော်ဒီ intersect with selectionသိတယ်ဟာကျွန်တော်ကနော်တူညီတဲ့အပိုင်းမဲ့မှာကြာခဲ့သိတယ်နော်ဒီပုံစံလေးဖြစ်တယ်တော့အခုဒီမိတ်ဆွေတို့အနေနဲ့အခုဒီ tutorial ကိုကြည့်နေတဲ့သူတွေဒါလေးကို practice လုပ်ဖို့လိုတယ်ဆိုလို့ရှိရင်ချာကိုအခုဒီမှာပြဿနာကအခုကြည့်အောင်နော်ကျွန်တော်ကဒီ4000ကိုရွှေ့ချင်တာလည်းဒီကောင်ကြီးရွှေ့တာနော်ဒီဆိုတော့ဒီမှာအများအား auto select ကိုခောက်ထားပြီးပါဒီမှာ velocity လေးအရာတွေကိုအသုံးပြုပြီးလုံးနေတယ်ဆိုတော့တရားရွေးချယ်ပြီးပါပြီးရင်တကယ်လို့ချုံချက်လုပ်ချင် transform control နှိပ်ထားပြီးပါဆိုလို့ရှိရင်ပါရမယ်ဆိုတော့ဒီ control node လေးတွေဒီထဲပေါ်လာဆိုတော့ချုံချက်လုပ်ပြီးတိုင်းပါလုပ်ပြရမယ်ဆိုတော့ conform လုပ်ပြရမယ် cancel ဆိုတော့ဒီခလုံးတစ်ခုပေါ်လာပြီဆိုတော့
မတော်တဆနှိမ့်မိတယ်ဒီနာကိုနော်မမို့ချက်ချင်းနဲ့ချုပ်ပြီးတာခါတိုင်းဒါလေးကိုနော် confirm လုပ်ပေးပါဒါမှမဟုတ် shortcut key က control ရဲ့ enter ရဲ့ခောက်ချနော်ဆိုတော့အခုဒီလေးပုံကိုဆွဲထားတယ်ဆိုတော့အခုမြင်တဲ့အတိုင်းပဲlayer တစ်ခုချင်းစီမှာပုံတစ်ခုချင်းစီရှိနေတာတွေ့နော်ဒီမျက်လုံးလေးကိုဖွင့်လာကြောက်တာဆိုလို့ရှိရင်အခုဆွမ်းနာလို့နော်ခောက်လိုက်တဲ့ပုံကိုတိတိကျကျရွှေ့လို့ရမှာဖြစ်တယ်တကယ်လို့ဒီ auto select show transform control ဒီမှာ group layer ဆိုပြီးအဲ့ဒါတွေကိုကိုလိုချင်တဲ့အနေထားရအောင်ရွေးချယ်မှုမရှိဘူးဆိုလို့ရှိရင်တော့နော်တရားပြရတာအဆင်ပြေမှာမဟုတ်ဆိုတော့အခုဒီမှာတရားပြရအဆင်ပြေအောင်ဒါလေးကို auto select ကိုခောက်ထားပါ check လုပ်ထားပါပြီးတော့ဒီ layer group ဆိုတဲ့ layer ယူပါပြီးတော့ show transform control ခောက်ထားပြီဒါကတော့ Photoshop ကိုလုပ်တဲ့အခါတိုင်းတတိထားမယ်ချက်တွေဖြစ်ပါတယ်နောက်တစ်ခုကဘာလဲဆိုတော့ zoom in zoom out နော်ဆိုတော့ alter လေးကိုလက်နဲ့ဖြီးထားပါပြီးတော့ mouse ပိန်လုံးလေးကိုလိမ့်မယ်နော်ဆိုတော့ဖြစ်မလဲကိုမြင်ရတယ်နော်အရင်ကြည့်တော့ပြီး space bar ကိုပုံလိုက်ပါဒီနေ့နေရာကိုလက်ပုံလေးပေါ့ hands to ကိုခေါ်နော်ဆိုတော့ space bar နဲ့ပါလဲ space bar နဲ့ဒီ mouse ဖြီးလိုက်နော်ဆိုလို့ရှိရင်ဒါလေးတွေကို practice လုပ်ဖို့လိုပါတယ်ဆိုတော့ခုနော်Photoshop လုပ်တဲ့ဒါမှမဟုတ် zoom in zoom out control ရဲ့အပေါင်းcontrol ရဲ့အနောက် control နဲ့နော်ဆို shortcut ကတော့ alter ရဲ့ mouse တဲ့ wheel ပါ mouse ရဲ့ main လုံးလေးကိုတစားကြည့်ပါဆို zoom in zoom out အဲ့ဒါလေးမြင်ရဖြစ်အဲ့တော့လောက်စရာတော့ဒီ tutorial လေးကတော့ဒါပါပဲဆိုတော့ next video အနေနဲ့ဒါလေးကို practice လုပ်ပါတယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီနော်ဒီ yo selection add selection subtract selection ပြီး intersect selection ချားပုံလေးတွေဆွဲကြည့်ပါနော်ဆိုတော့ဒါ Photoshop ရဲ့ပထမဆုံးအခြေခံဖြစ်ပါတယ်ခုလိုကြည့်ရှုပြီးတဲ့အတွက်လည်းကျေးဇူးတင်ပါတယ်ကျွန်တော်တို့ channel လေးကို like and subscribe လုပ်ဖို့မေးပါနဲ့အားလုံးကိုကျေးဇူးတင်ပါတယ်